plastic recycle จุ๊ๆ มา อလုပ်လုပ်နေတာလေ တက်တန်းတော့ 6 နှစ်ရှိပါပြီ ပုံဝင်ချင်ပါလေ အခုက จุ๊ๆ အရန်နဲ့ ပေါ်တယ်လေ အစားတော့ ကိုကိုတောင် ဒီ 8 တွေက တုံးနေတာ ဒီ plastic ကြီးက အဲ့လောက်ထိ လူတွေရော အပင်တွေရော ဒီလောက်ထိ ဒုက္ခ ပေးမယ် ဆိုတာ အဲ့လောက်ထိ မသိခဲ့ ဒီမှာ လောက်လာမှာ ပို့ပြီးတော့ တည်တာ ဒီအလုပ်လုပ်မှလေ ဒီပလတ်စတစ်ကလေကောက်တင်တဲ့နေရာဆိုကောက်တယ်ကိုအတုံးပြူလို့ရတဲ့ဟာဆိုတေချာထုတ်ပိုးပြီးတော့အိမ်တေဝါတယ်ဘောပင်လေးတွေထည့်တဲ့အိတ်ကလေးတွေချုပ်တယ်ပတ်စံထည့်တဲ့အိတ်ကလေးတွေချုပ်တယ်မျက်မှန်ထည့်တဲ့အိတ်ကလေးတွေချုပ်တယ်ပေါ့နော်ပြောမှဆိုရင်တော့အခုဒီအလုပ်လုပ်တာကတော့အန်ဒီကတော့ကိုကူအများကြီးခုံကြီး